Jang Dali ni Jang Sia ni boleh sabar ikut ya. Jang Dali sabit dalam satu le tanya tiga dua mana. Lap one mah. Kocok, kocok. Ah, kau dah tak Jangan siapa nak jangan dalih gue. Jia sendiri lah menu no, jalan. Dong dong boleh le di bawah ni set cup, bawah ni. Kau ni biar sampai, pasir ti. ก็เลยเหนียวเลยเนี่ยดีวางวางไว้แล้วเนาะเดี๋ยวมีตัวสลีกุยจีนิมละเอาไหนอู้เวียนจู่ๆเดี๋ยวมาเลยกองเลยเอาโจซ้อ Baidu buat siapa ni? Di bawah ni, baidu buat apa? Dong-dong buat apa? Jocin lah tu, bawah ni. Kelali tu, kablu tu, bawah ni. Menang tight deh. Pan amai, ha? Kau nama ni, lan lah tu. Chu Win Lin. Oh my god. Amat jenjar bini mana? Kena lihat nak tahu lagi. Dulu lah, amak dulu lah, jauh siapa? Dulu lah, jauh siapa? Ni awak? MC Lin, Yamin, Kuchi, Handi, Asan Nai, no, baru go Handi awin. Jisoo, Sino kan? Asan Nai, no. Kuijo, Kuijo melalui ulah, mana biar kamera? Thank you.
လောင်းချင်းရတာပြောလို့မရပါဘူးခင်ဗျာပြောလို့ပြောချင်းပါဘူးပြင်းတော့ပြည်တာပဲလောင်းကြီးပါ3 lap ပါခင်ဗျာ3 lap ပါအကြောင်းစရာဒါနေပါလေဖိုင်မကြခြေပါကုန်မြတ်မင်းကိုဖိုင်ကိုကျော်ကြီးကောင်းပါလေစပိတ်ကငါကိုကြည့်ကြရင်ဟေးဘာမင်းတို့ပါလဲအော်တောက်လျှောက်တော့ဘယ်နဲ့တောက်လျှောက်ကြည့်ရင်တက်မှာဒီဘက်ကစိတ်ဝင်စားတယ်ကြားကြီးခုနကပုံပူနေကောင်းတယ်ဗျာဘယ်တောက်ကြရင်စားရမယ်ဘေးလက်ထိုက်ခါတော့3 lap ပါအစားကရင်မှာမြန်မာပြည်ဘွားကရင်ထိုင်းမှာနေပါတယ်ဟာကောင်းတယ်ဒီဘက်ကဆရာလေးအမတ်မိုးထားပါတယ်အစနဲ့ကြောင်းစရာပြီးတော့ပါပြီအစနိုင်ပါမယ်မင်္ဂလာကိုစောစောအောင်ရင်လာပါဗျာကိုရန ကျောင်းသားလေးနဲ့ကျောင်းဆရာပါဆရာတပည့်တွေခတ်နေတာပါဟုတ်တယ်ဟုတ်တယ်ဒီကဒီပကတိဘောလုံးစူပါဘောအလုံးရအဲ့ဒီပုံကလေးနဲ့ဟုတ်လားချိုင်ကပ်ကလာကပ်အော်မနက်ကအော်ရမီဟိုအကာတက်ဒါနီယယ်လည်းသမုဒုံမျိုးပါခင်ဗျာကောင်းပြီလေဘုရားကျောင်းပြပါကျောင်းမင်းဆိုဘုံမင်းဆိုနှစ်ပွဲကြမ်းမဲ့နေတယ်ကျောင်းဆရာတာနေပါလေဘာလဲကောင်းပါမှာဒီကနေများတော့ဝမ်းသာပါဗျာ။အားလုံးကတော့ခံတာ။အုံဝင်လို့ဝင်လာ။ဘူးမှာ0ပဲရှိသေးတယ်။ဘူးမှာ0။ဘူးကတော့အမကပြေးတဲ့အတန်ဆူညံမှုတွေအောင်ကျွန်တော်လည်းတေချာမကြရအောင်ကွက်ကွက်ပြပြမကြရအောင်ဖြစ်နေ။ကောင်းလုံးပါလေအကြောင်းသားလေးဟာ။ပြေးကြတဲ့ရောက်သွားတဲ့ချင်းလုံးကိုခြေပြားလေးနဲ့ပလော်ပြီးတော့ပြန်ဆယ်ယူတော့အကြောင်းသားလေးတော်တော်ကောင်းပါလေ။ဟုတ်ပါလေ live ဆိုတာအော်ဘသူများလဲလို့ဖြေပြီးနေအုတ်ခိုင်မော့ကိုကိုအောင်ကြီးကကြာဒီပွဲကြီးကဒီနေ့ကစားနေတာလားတဲ့ဝင်ဖောက်နေတယ်။အုတ်ခိုင်မော့အုတ်ခိုင်မော့ကလေးမမွေးသေးဘူးလားအုတ်ခိုင်မော့ညနေကစားမဲ့ဟာကိုအခုကြိုပြီးတော့ live လွှင့်ထားတာကိုအောင်ကြီးငါ့မှာကိုမအောင်ကျော်ဘယ်နှစ်ယောက်ွဲလဲမသိပါဘူးခင်ဗျအမ03ပါဟာ13ပြတော့ညအကြောင်းသားလေးစပစ်တော့ပေါက်တော့ပါပြီယူအာသဝင်းနာဂိမ်းကလာတဲ့ဟိုမှာဆန်ချာထိုင်ရထိုင်ရဆိုင်ရဟိုအကြောင်းသားလေးရဲ့ပြေးကြတယ်အကြောင်းသားလေးတည်တဲ့လူတွေပါဘယ်ပါခင်ဗျာရှော့ရှော့ရဲ့ဆွဲပြီးပါလားဆမ်ဒိုနေခပ်ကိုတို့ဆိုင်ရတော့ချပါဆိုင်ကြတော့မကြည့်တော့မလားခင်ဗျာနင်းတော့ဆမ်ဒို
သုံးလုံးပွဲမပြီးသေးဘူးပါခင်ဗျသုံးလုံးဒီပွဲပြီးမှသုံးလုံးပွဲကစားမှာပါဟောကပ်ဘလူးတို့ဘာဆိုလာတို့ကျော်စင်လတ်တို့ရောက်နေပါပြီချုပ်ကြီးတို့လည်းရောက်နေပါပြီဂျိုင်းပွဲမဟုတ်ပါခင်ဗျဒါချင်းပွဲတွေပါဆက်ပွဲတွေပါဒီမှာဗျာကြည့်ရတော့ရှင်းနေပါလေမိုက်ဆုံခဘိုက်တို့ဘောင်းပြီးနေပါဦးမိုက်ဆုံခစวัสดีครับတိုင်းတိုင်းနေကြည့်နေလဲဝေးပါหนึ่งสองสามครับ one three no scope up here sorry scope up ไม่มีครับไม่รู้ด้วยဟုတ်အမချိတ်တဲ့ဗုတ်အာပြီးတဲ့ဟိုအပြည့်တဲ့ဒီအားလုံးလည်းကြားမှာပါပြီဒါမိုက်ဆုံးကားပါစวัสดีครับအတိတ်မလာသေးပါခင်ဗျအတိတ်တော့ဂိုကတ်မှာစီကင်းတွေလေ့ကျင့်နေပါတယ်စီကင်းပွဲပြီးမှအတိတ်ကအပြင်ပွဲတွေကစားလို့ရမှာပါအမတ်က1 3ပါခင်ဗျ1 2 3 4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 
4-3 ပါ။ငားလေး4မှာပါ၊ကြောင်းကြ3မှာပါဗျာ။ဘာဝဲ3မှာဝဲရှိပါသေးတယ်ဗျာ။ You are very good man နဲ့ကလာတဲ့ဟောပါလေကြောင်းသားလေးတော့ကောင်းပါလေခင်ဗျာ။ Lindy Mark Mark ครับ ไหนบิไปไม่ได้ขอมาจ้ะน้องพี่ตาแดงน้องๆอู้จ้ะโคชิมึงเอากูพูดตรงเองไปกองนี่ครับนี่ไปนะ4-3ป่ะอ๋อ3-4ป่ะครับเจ้าเสีย3ป่ะ3-4ကောင်းလိုက်တယ်ဗျာကောင်းပြန်တော့ကောင်းသားလေးပါအမတ်ပြန်ယူတော့တက်ရလုံးပါလေကြေးလာကြေးရတော့အများကြီးပါမသိပါဘူးခင်ဗျာတို့ဘယ်မှာမှမဟုတ်ဘူးကျွန်တော်အားပေးနေတာအားပေးလို့တက်တော့ဒါပြားမှလည်းမလောင်းပါဘူးကျွန်တော်ဒါပြားမှလည်းမရောက်ဒါပဲဆန်းနဲ့ကြောင်းဆရာဘသူနိုင်တော့လဲအဆန်းနိုင်တော့ပါလေ15မှ8မှပါထွက်ဝက်လောက်ပြတ်တော့အမတ်ကဆန်းဆက်ပြီးတော့ကောင်းပါမယ်ကြောင်းဆရာမနဲ့လိုက်ဆယ်နေအောင်အဆန်းကိုဒီလိုဝေါဝေါကောင်းနေဆိုတော့တောင်းတော့မတိကြပါဘူးဒီနေ့တိုက်ကြပါတော့ဘွဲရှိပါလိမ့်တယ်ဒီဘွဲပြင်3ရောက်ဘွဲစားမှာပါဆိုင်ဒီနေ့တိုက်ကြပါညနေမှလည်းလိုက်ကြည့်တယ်ဒီနေ့တိုက်ကြပါအာလေကိုကောင်လိတ်နေရှိရဲဘယ်နဲ့ဘယ်နဲ့ပိုင်ရတဲ့ပတ်သက်ပဲလေးပဲလေးအဲရရလေးမောင်ရလေးမောင်ရလေးမောင်အချက်တော့ဒီနားလာပြီပါဒီလက်နေရတော့ဒီလက်နေရတော့ဒီဒီတကူကအဲဒီမောင်ဆရာဆရာဒီဘူးလားကျောင်းကြည့်နေတယ်အေးဟုတ်ပါလေဟုတ်ပါကျောင်းဆရာမလေးလည်းကြည့်နေပါလားပညာရေးဝန်ထမ်းတွေအားလုံးလည်းကြည့်နေပါလားကျောင်းဆရာနဲ့ကျောင်းသားလေးခတ်နေပါလားကပလူဘာဆိုလာချုပ်ကြီးဘလူတွေနဲ့ခတ်မှလဲဆိုတော့ကျောင်းဆရာကလာလေးကျော်စင်လက်ပါအားပေးတဲ့ကျေးဇူးပါဗျို့ဟုတ်တယ်ကျောင်းသားလေးကစားတယ်ပေါ့ပေါ့ပါပါပေါ့ပါတလန့်နေကျောင်းဆရာတော့ဒါနှစ်ပွဲမြောက်အပြင်ကျောင်းဆရာတော့ပင်ပန်းထားပါတယ်ဆန်တဲ့ဘွဲမှာဆန်နိုင်တော့ပါလေဒါကျောင်းသားလေးတော့ဟေးဖိတ်ပိတ်ဆီကလေးကလေးကလေးကျောင်းသားလေးကောင်းတော့ပါကျောင်းဆရာအမတ်တက်တော့ပါလေတိုင်းရတဲ့တိုင်းရတဲ့အပြင်ဘွဲကြီးကျူးပါအဲအပိရကိုရေကောင်းကောင်းပါပါဆာဝါရီခါဘာလို့ကျေးသက်တယ်မလားဟိုကသူကောင်းလိုက်တယ်စပစ်တော်တော်စင်မဟုတ်ပါခင်ဗျာဟောဟုတ်တယ်ဟုတ်တယ် sorry ကျွန်တော်မေ့သွားတယ်ဟောမထိုင်းစမ်းတော်တော်စင်းနဲ့ပါဟုတ်ပါတယ်တော်စင်းရဲ့ကျော်စင်လက်ရဲ့ចောင်းសៀရဲ့နဲ့ပါဟုတ်ကလာလေးနဲ့မဟုတ်ပါဘူးတော်စင်းနဲ့ပါ No very fan and so very cool5-4ပါฮาดอซีครับเอ๊ะฉันจะทําเป็นที่เนี่ยนะครับอสานနိုင်တော့ပါတယ်เล่นเล่นเดียวเลยไม่ได้ไม่ได้นะครับอ๋อเดี๋ยวไปไม่ได้กันนะครับเกมมาสักเล่นล่ะครับเอ๊ะนี่จะลงไอ้นี่ดูเลยอ่ะครับได้ครับโอ้ยไม่ได้အကျော်တို့အနိုင်တို့ရပါလေအိုးဘဲမှာဒါကြောင့်ဒီတလုံးကိုအကြောင်းဆရာကောင်းတိုက်မဲ့အလုံးကိုအကြောင်းသားလေးရဟော plot တက်တော့ပါလေနိုင်ပြီးတော့အ
နိုင်ဝင်ပြီးတော့အနိုင်လိုက်ပါလေအဲကြောင့်ကျောင်းသားလေးရပါဘူးကျောင်းသားဘုရားလို့ရင်ဟိုပါပြသွားလို့မဆက်ဝင်တာတော့ဘယ်လိုလဲတော့တောက်ရတယ်ပြန်ကြည့်ပြအောင်ဝေးချိန်လာချိန်สวัสดีครับพี่นี่ไงบลากูยุบยาอยู่เลยอาทิตย์ปล่อยแล้วอาทิตย์ปล่อยนี่แน่รอดแล้วมั้งครับเนี่ยอาทิตย์ก็ซีเกมด้วยนักงานเลี้ยงสิงพี่กั่นဝင်နေတာပါซีเกมပြီးရင်တော့ပြန်ကစားมาပါဟုတ်ပါတယ်ပေါ်ဖူးမမြန်မာနိုင်ငံကြည့်နေပါတယ်ဟုတ်တယ်ဒါပြောတင်ပါတယ်ဟုတ်တယ်တကဘာလုံးကြည့်နေကြတာကိုကောင်းသားလေးနိုင်လောက်လဲအနိုင်ရှုံးတော့မလဲခွဲသေးပါခင်ဗျနှစ်ဖက်စလုံးကမျှနေပါမယ်နှစ်ဖက်စလုံးကောင်းတယ်အာပေါ့တော့ပါခင်ဗျကောင်းသားလေးကကောင်းသားကောင်းသားရှိမစီရအောင်ဆရာမရှိကလည်းပါတယ်ဟာမဟုတ်ဘူးဖိုက်လို့ရှိတယ်8-4 8-4 ပါခင်ဗျာထက်ဝက်ပွားနေပါလေ8-4 ပါကျောင်းသားလေးက8ကျောင်းဆရာက4ပါပြကွင်းထဲမှာရေသမူးလိုက်ကောက်တဲ့ကောင်ထွက်နေရကျောင်းဆရာနဲ့အဆန်ဘယ်သူနိုင်ဆိုတော့အဆန်နိုင်တော့ပါခင်ဗျာ15မှတ်ရှင်းမှန်းနေပါဒီလေးကျွေးတယ်ဟုတ်ဝင်တကယ်ကျွေးတာပါဟုတ်တယ်အကြောင်းစရာမလွယ်ဘူးနောက်ပိုင်းရှိပါခင်ဗျာ3-3မင်းတက်ကြည့်တဲ့ခလေးပဲကိုဆန်းနဲ့ကြောင်းစရာဆန်းနိုင်တော့ပါလေမလာပါကိုချမ်းရင်ဒီပွဲဒီရတော့မြန်မာပြည်ပြည်သားတွေအားလုံးကုံမဲ့ကုံပေါက်ပြီပါ။အားဆိုကြောင်းဆရာဝမ်းဝမ်းမှာကြောင်းဆရာတာတယ်ဆိုပြီးကြောင်းဆရာပဲယူထားကြတယ်။အများကြီးပါ။လောင်းထားကြတယ်။ကိုလောလောဆယ်တော့အဆန်နိုင်တော့ပါလေ။ပြီးတော့အကြောင်းသားလေးအမတ်ထွက်ဝဲမိုးထားပါလေ။ကာမန်ကြည့်နေတယ်ကိုလင်းလင်းကြည့်လို့ပါပြော။ဟုတ်တယ်ကြောင်းဆရာပွဲပန်းနေပါလေ။老妹不能弄得把屋子给他弄得把屋ဟုတ်ပါတယ်ဒီနေ့ပွဲကိုကြည့်ရတာကြောင်းဆရာအနေနဲ့ဖိအားများနေလားပွဲပန်းနေလားမသိဘူးတခုခုအဲ့လိုဖြစ်နေတယ်။ဟိုဘက်ကအစံတို့ကြောင်းသားလေးတို့ခတ်သွားတာပေါ်ပါတော့လက်နေတယ်။ဟုတ်ပါတယ်သူ့အပြီးတော့ဒါပဲကိုလိုမမိဘူး။အားပေးတဲ့အတွက်ကျေးဇူးပါ။အားရအောင်။အားရအောင်။ယူမဲမကွဲရန်လေ။ဒီမှာရှင်အားရအောင်။ဒီမှာဆက်လာ။အားရအောင်။နီးပြီးပြီ။တိတ်။ဟိုက်ဟိုက်ပါ။ဆောင်းလာနေတဲ့ကောင်။ဟိုက်ပိုက်တွေ့လား။တွေ့ပြန်မလား။ဟုတ်ပါပြီ။ကိုညင်ညင်နိုင်မင်္ဂလာပါပြုတ်။ဆက်ပြီးတော့။နောက်ပိုင်းလည်းရှိပါလေ။နောက်ပိုင်း3-3ပဲခါအခု။ရောက်နောက်ပြီ။ Fight 8ပါ။ Fight 8ပါ။ကောင်းသားလေးရဲ့စပစ်ပဲလိုက်ဟိုညာလိုက်ကိုပေါက်သွားခင်ဗျာစီးပေါ်တက်တယ်ပါတော်လေးကောင်းပါလေကျွန်တော်ဆွဲပါပြီ
ကိုကျော်စိုးမင်းမင်္ဂလာပါကိုရေကျောင်းမြာကျောင်းသားလေးအမတ်တော်ကိုများတော့တော်တော်တာတော့ပါခင်ဗျာကျောင်းဆရာဒီနေ့ကစားရတာဟုတ်တယ်စားတိုင်းပွဲတွေလို့ပေါ်ပါတော်လက်မှုကိုမတွေ့ရပါခင်ဗျာဒီပွဲဆက်ဒီများတယ်ပြန်မှန်မှန်လည်းကျောင်းဆရာနေရမှာပါနေရတော့ရနိုင်ဖိုက်ပါခင်ဗျာចောင်းသားလေးနိုင်ပါနိုင်လာလက်လမ်းမလို့လက်တင်နေလက်ဖိုက်လက်ဖိုက်လက်ဖိုက်အေး1 5ပါခင်ဗျာ1 5ပါ78တော့ဟာကောင်း5 11 5 1 sit 1 man ကြားရဆက်လိုက်နိုင်ရပါတယ်ကားလေးပိုင်နာမှာကတူတော့ပါတယ်ចောင်းသားလေးကဒီနောက်တော့ဆက်လိုက်သမားတွေပဲဆက်လိုက်တောင်းနေတာမင်္ဂလာသူဆောင်မင်းရေပွဲပွဲကောင်းနေဗျာဒီပွဲကြည့်ရတန်းနေပွဲကောင်းနေပဲအစံနဲ့ចောင်းဆရာအစံနိုင်တော့ပါတယ်ဒီចောင်းဆရာနဲ့ចောင်းသားလေးចောင်းသားလေးအမတ်မိုးထားပါတယ်ဟုတ်ပါတယ်လူပင်ပန်းနေဆိုတာတဲ့စိတ်ပေါ်ပါလွတ်လပ်မှုခြင်းဟာကွာပါတယ်တပွဲနဲ့တပွဲကျောင်းဆရာအနေနဲ့သုံးပွဲဆက်တိုက်ကစားမယ်ဆိုတော့ဖီအာနောက်တော့ညကျန်လဲပြိုင်ပွဲလဲဝင်ကစားမယ်ဆိုတော့မာရီယာသူတင်တွေ့ထားတယ်အဲ့ရအဲ့ရတာကိုတာကိုတာကိုငါတာကိုဝဲပါတာဆပါချန်နီပြင်းတော့လာလို့ရောက်ကိုငါတော့ငါတော့တော့တောင်းပြီးလာလိုက်ဒါလည်းပဲတော့ဘယ်နဲ့ကြာနေလာနေလဲ။ဟောတော့ဟောတူတော့ဟောတူတော့ဘာမအားထဲတည်နေတာသိနေမလား။ကိုကလားလေးကဆော့ပါတယ်။ဒါမဲ့ဒီတဲပွဲဒီမှာကိုကလားလေးမပါဘူး။အကြပွဲဒီမှာဆော့ပါတယ်။ဝေးဝေးကားပြီ။ဝေးလေလူနဲ့ဝေးရစကားဆုံးတာတော့ဆက်ကောင်းပါလေ။你要不去人家搞。不来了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 。不အဲဟုတ်တယ်ဆယ်ပြီးတော့ထောင်းတယ်ပြန်ရိုက်တယ်လုံးဝအပိုင်กว่าတကယ်တည်ငြိမ်နေအပိုင်ကိုလောက်တော့ဟုတ်ပါတယ်ခင်ဗျာအကွေးဆိုင်မှာ live လွှင့်ရင်ကအကွေးဆိုင်မှာမင်းမင်းပွဲမနေ့ကမနေ့ဆော့တာခင်ဗျာကြည့်လို့ရပါတယ်ကောင်းနေဗျာအကြောင်းသားလေးเซราทองน่ะเปลี่ยนย้ายตัวแล้วก็ก้าวมาเจ้าหน้าเล็กนี่จี้อ่ะแล้วปอบ้าตะเล่นนี่ล่ะเว้ยเจ้าเสียเนี่ยอสันไหนเนาะล่ะเว้ยโหโหเล่นอะไรพี่ยังไม่โหทักทายไปอ่ะโอเคยังคงมาเปลี่ยนเต็มมาป่ะครับเนี่ยดีกว่าดีอ่ะครับแล้วแม้ดีเซมมาจ้ะတော့
张大力哇塞啊！卖的就高了。哎，食便嘛，路边的嘛，对呢。他那哦，怪路，得得叫叫，不是有路子啊？好吧，好时间，那回去吧，那个啥，东东不会看吧没？你外边那呢，看那哪边了？东东不会看吧没？阿妈别多吧，比后边个 point， 这边个 six 啦 seven， 阿老板要吧你？明老哥 ，Q 嘞！对不对？对不对？好吧，那个看少林爷，现在叫新兵来个，哪么来了？没呢，都晓得，皮了没皮筋毛？皮了嘞，皮来嘛毛？都晓得没呢？哎呦，这家没过你没吧？都晓得皮皮呢？高嘛嘞，呀，这高哪里？这啥了？高吧，得了你啊呗，这高里有高嘛嘞？三万三万，门闹呢喏，拉炮呢，哈啦。
那个国王机啊，拉炮不要的，乌开毛国王机。你不爱的，我看你的啦，那个也没了嘛。没好补了，让你开门不爱补，就比较乱他了，了。好吧嘞，那不会东东不会啊，我明天一路呢，巴苏拉路呢，不会吧？啊，明了，包子会高了，喏，是吧？如果到明天来 ，OK 呢，包子没老了。啊，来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 ，那个 0.7 嘛，怎么样？ 0.7 吗？好，可以下。那个 0.7 嘛，怎么样？ 7.0 嘛，怎么样？江西啊，因为啊，山内喏吧嘞。那个 0.7 嘛。7.14 cup明天我就交币，走，五平。好的，接住吧。好的，五平。阿龙接住吧。古格拉里都不要变回去吧，明天人家讲。我老在地台湾的嘛，我跟阿里嘛爸爸讲的。好呗，把我们输呗。心里面不会的，总累没嘛，怎么样？被搞到那没有干的，得累死，累没嘛，怎么样？不会死，得累死。啊，姑姑爷，今年回来。妈妈是把那个饭啊呢，都卡里面。他如果妈妈是把那个菜呢啊呢，里面喏。里面吧没。老来么？不比不比。不懂明白吧？江西啊，弯弯拐的嘛，那拐弄凶了吧？那个呀。